တပြေပင်ရွာဘာကြမြောက်ထဲလျှောက်သွားရလေပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဇက်မိန် channel ကနေပြန်လည်ကြိုဆိုပါရစေပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့ကနေစပြီးမြန်မာတိုင်းနိုင်ငံလုံးရေကြီးရေလျှံမှုတွေဖြစ်ပြီးလူအသေးပြောက်များခဲ့ပါတယ်အဲ့ဒီဖြစ်ပျက်ထဲမှာရင်းနှီးစရာအဆိုးရွားဆုံးဖြစ်ပျက်ကတော့ရမဲသိမ်းမြို့အနီးမှာရှိတဲ့ရွာလေးသုံးရွာမြေပြိုပြီးပြီးသွားတဲ့တထင်ပါပဲအရင်ကမြေပြိုမှုတွေရှိခဲ့ပေမဲ့လည်းအဲ့လောက်ထိမဆိုးရွားခဲ့ပါဘူးအဲ့ဒီရွာရီရွာလုံးကျမြောက်တဲ့ရောက်သွားတဲ့အကြောင်းရင်းလေးကိုပြပြပေးပါမယ်။တပြေပင်ရွာရဲ့အပေါ်ဘက်တောင်ကုန်းပေါ်မှာမိုးထီမုံမီလို့ခေါ်တဲ့ရွှေလောက်ကတည်းရှိပြီးအဲ့ဒီကနှစ်ပေါင်းများစွာတူထားလို့ထွက်လာတဲ့မြေစာပုံတွေဟာမနှဲမနှောပါပဲ။အခုလိုမိုးကြီးရဲ့ခါမှာတော့တောင်ကျရေတွေနဲ့အတူမြေစာပုံတွေပြိုဆင်းလာပြီးတောင်အောက်ခြေရာရွာတွေကိုမြေဖို့လိုက်တယ်လို့ဖြစ်သွားတာပါ။နောက်တစ်ခုကတောင်ပေါ်မှာတစ်ပင်တွေမရှိတော့တာကြောင့်လေရင်းနဲ့တိုက်စားလာတဲ့မြေကြီးတွေကိုမထိန်းနိုင်တော့တာဖြစ်ပါတယ်။ပေးနေနာရွာရီရဲ့ပြပြချက်တွေအရအဲဒီရွာရီကဒေသခံတွေကိုရင်းကဝန်စာအတွက်ထိန်ခုတ်မိသိဖို့ကြတယ်။ရွှေလောက်ကတွေကလည်းရွှေရင်တရေခါမှာမြေပြိုမကြအောင်တွင်ထဲမှာတစ်တေဝါရီနဲ့ဓာတ်တွေပြုလုပ်ပြီးထောက်ထားကြရပါတယ်။တစ်ထုတ်လုပ်တဲ့ကုမ္ပဏီကြီးတစ်ခုကလည်းအဲဒီတောင်ကုန်းလေးပေါ်မှာရှိနေတဲ့တက်တန်းရဲ့တက်တန်းလူတစ်ပင်တစ်တော်တွေကိုခုတ်ချပြီးကုန်တင်ကားတွေနဲ့တည်ကြတာအနည်းဆုံး10နှစ်လောက်ရှိနေပါပြီ။တဖြည်းဖြည်းနဲ့တစ်ပင်တွေလျှော်နေလာတဲ့ခါမှာမိုးရီတောင်ကျရေတွေနဲ့အတူမျောပါလာတဲ့ရွှေရင်ကမြေစာပုံတွေကိုထိမ့်မိမဲ့တစ်ပင်တွေမရှိရတာမို့အခုလိုအဖြစ်ဆိုမျိုးနဲ့ကြုံရတာပါ။ဒီကိစ္စမှာမိုးထီမုံမီရွှေရင်လက်ွက်ရဲ့ပိုင်ရှင်တစ်ထေဘက်ကအခုထိလှူရန်ကူညီတဲ့အတန်းမကြရသေးပါဘူး။တစ်ထုတ်လုပ်တဲ့ကုမ္ပဏီတွေဆိုတာကလည်းဒီပြဿနာတွေဖြစ်သွားတော့ငြိမ်ကုန်နေကြပါတယ်။တစ်ပင်တွေဟာလူသားတွေနဲ့ရာသီဥတုအတွက်အရန်အရေးပါတယ်ဆိုတာဒီဖြစ်ရပ်ကိုနမူနာယူကြပါတပင်တွေအမြစ်ကမြေကြီးထဲမှာတွယ်ကုတ်ထားနိုင်တဲ့အားပြင်းတာမို့ရှင်နဲ့ပါလာတဲ့တော်ရုံသေးမြေတွေကိုထိန်းထားနိုင်စွမ်းရှိပါတယ်။တပင်တွေအများကြီးရှိရင်ပို့ပြီးတော့ထိန်းနိုင်ပါတယ်။တကယ်လို့သာအဲ့တောင်ပေါ်မှာတပင်တွေမပြုံးချဘူးဆိုရင်ဟိုးအရင်ကလိုမျိုးတပင်တွေစိမ်းလန်းစုပ်ပြေးနေမယ်ဆိုရင်အခုလိုရွာတွေမြောက်ထဲရှောက်မှာမဟုတ်ပါဘူး။တပင်တွေသာရှိနေရင်အလွန်ဆုံးရေကြီးရလောက်ပဲဖြစ်မှာပါ။ကျမတို့ပါဝင်ခြင်းမှာတပင်တွေကိုတံမိုးထားပြီးစိုက်ပျိုးဖို့လိုအပ်လာပါပြီ။တပင်နေနဲ့ပါလာတဲ့ခါမှာရာသီဥတုဖောက်ပြန်တာအပူလွန်ခဲ့တာမြေပြိုတာတွေဖြစ်လာတော့တာပါပဲအခုနောက်ပိုင်းအမေရိကန်အင်္ဂလန်ဂျပန်ကိုရီးယားစတဲ့နိုင်ငံတွေမှာအစိုးရတွေကတပင်နေစိုက်ပျိုးထိန်းသိမ်းတာတွေလှုပ်လာကြပါပြီကမ္ဘာပေါ်မှာအငြင်းကြမ်းဆုံးနိုင်ငံတွေဖြစ်တဲ့ဆွစ်ဇာလန်ကနေဒါနယ်သာလန်ဖင်လန်နိုင်ငံတွေမှာဆိုရင်တပင်တတော်တွေနဲ့စိမ်းလန်းစုပြေးနေတဲ့အတွက်ရာသီဥတုပေတဘာဝဘေးကစိုက်တယ်ဆိုတာမျိုးမကြဘူးသေးပါဘူးကျမတို့ရဲ့ဗီဒီယိုလေးကိုဒီနေရာမှာပဲရနာပြစီရှင်အမြင်နဲ့ဒီလိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့တင်ကြောင်ရာတွေကိုစဉ်စားမပြတ်တင်ဆက်ပေးသားမှာဖြစ်တဲ့အတွက်ကျမတို့ရဲ့ channel လေးကို like and subscribe လေးလုပ်ပြီးဗေးနားအနုတီပဲလေးကိုနှိပ်ချပေးဖို့လည်းတောင်းဆိုချင်ပါတယ်။နားဆင်ရပေးခဲ့ကြတဲ့ပရိသတ်တဦးတယောက်ချင်းစီတိုင်းကိုလည်းကျေးဇူးတူပဲတင်ရှိပါရစေ။